Tonight I want to talk to you about a tool that has helped me grow as a Christian more than anything else. This tool has helped me become more and more like Jesus through my Christian life. This tool The Bible is the most important word for us and what we should follow. But this tool helps me follow the Bible even better. This tool has helped me be a better father, a better husband, and a better friend. I've used this tool in all of my ministries, and it's made them strong and healthy and like Jesus. This tool This is the most effective tool I know that helps me be a Christian leader, a spiritual leader. This tool is called the 8 Pictures of Jesus, and we're going to show you how to make the tool so you can use it and show it to other people. So everyone has a piece of paper and a ball pen or a pencil. This The first thing I'd like you to do on your sheet of paper is draw a big circle. And this circle represents the whole world. Now I'd like you to draw a line across the middle, and on one side say task, and the other one write relationship. There are 2 kinds of people in the world, people who are more task-oriented and people who are more relationship-oriented.
တစ်ဖက်မှာတော့ကဘာပေါ်မှာမတူညီတဲ့လူမျိုးနှစ်မျိုးကိုကျွန်တော်တို့ဖော်ပြသွားခြင်း ਨੇ တစ်ဖက်ထိပ်မှာရှိတဲ့လူမျိုးကတော့ relationship လို့ခေါ်တဲ့ဖော်ရွေသောသူဗမာလူကဖော်ရွေသောသူလို့ကျွန်တော်တို့ပုံဖော်ပါတယ်အဲ့ဒါကတော့မြင်းရဲ့တစ်ဖက်ထိပ်မှာ relationship ဆိုတဲ့နေရာမှာရှိတယ်အဲ့ဒါရဲ့စန့်ကျင်ဘက်နောက်တစ်ဖက်ထိပ်မှာတော့ test လို့ခေါ်တဲ့စီကံတင်းကျပ်သောသူစီကံတင်းကျပ်သောသူဆိုတဲ့မတူညီတဲ့လူနှမျိုးတွေ့ရပါတယ် God made both kinds of people, so both are good, and we need each other. People who do task well need people to help them with relationships, and people who have good relationships need other people to help them get the task done. အဲ့ဒီ relationship လို့ခေါ်တဲ့ဖော်ရွေဖေးမသောသူနဲ့ test လို့ခေါ်တဲ့စီကံတင်းကျပ်တဲ့သူလူမျိုးနှစ်မျိုးလုံးကဖယားသခင်ဖန်ဆင်းထားတဲ့လူမျိုးတွေပဲဖြစ်တယ်။ဒါကြောင့်မလို့ဖော်ရွေဖေးမပြီးသောသူကလည်းအလွန်တရာမှပဲကောင်းတယ်လို့စီကံတင်းကျပ်တဲ့သူကလည်းအလွန်တရာမှပဲကောင်းပါတယ်။သူတို့နှစ်ယောက်လုံးကိုဖယားသခင်ဖန်ဆင်းထားသောကြောင့်ဖြစ်ပါတယ်။ So all of us are somewhere on this line. I put a circle here. This person is a little more task-oriented than relationship-oriented. But somewhere on this line is you. And Gilbert's going to talk to you about putting a circle or a star somewhere on the line that represents where you are. အခုဆက်လက်ပြီးတော့မှကျွန်တော်တို့ဘာဆက်လုပ်မလဲဆိုတော့မိမိကိုယ်ကိုမိမိပြန်ပြီးတော့စင်ကြင်သုံးသပ်ပြီးတော့မှကိုကဒီမြင်းချောင်းပေါ်မှာဘယ်နေရာမှာရှိလဲဆိုတာကိုယ့်နေရာကိုသတ်မှတ်ပေးဖို့ဖြစ်ပါတယ်ဥပမာအားဖြင့်အခုဒေါက်တာတန်ပြထားတဲ့စက်ဝိုင်းပေါ်မှာရှိတဲ့အဆက်လေးကဘယ်လိုပုံစံလဲဆိုတော့သူကစီးမြင်တိကျတင်းကျပ်တတ်တဲ့သူဖြစ်တယ်ဒါပေမဲ့ဖော်ရွေမှုမှာတော့နည်းနည်းလေးပဲသူကအာတန်တယ်သူကတော့စီးနဲ့ကန်းနဲ့နေထိုင်တတ်တဲ့သူဒါပေမဲ့လည်းဖော်ရွေမှုမှာတော့သူကလုံးလုံးလမ်းကြားကြီးမရှိပေမဲ့လည်းသူ့မှာဖော်ရွေမှုအနည်းငယ်ရှိပါတယ်ဒါကြောင့်သူ့နေရာလေးကိုဒီနေရာမှာသတ်မှတ်ထားပါတယ်အဲ့တော့ကိုယ့်ရဲ့အနေအထားကအရန်ကိုစီကံတင်းကျပ်ခြင်းမဟုတ်ဘဲနဲ့ဖော်ဖော်ရွေရွေပဲရှိရဆိုရင်တော့ဖော်ဖော်ရွေရွေဖော်ရွေမှုအပိုင်းကိုပို့ပြီးကတ်သွားမယ်မဟုတ်ဘူးစီကံအရန်တင်းကျပ်တဲ့သူဆိုရင်တော့စီကံတင်းကျပ်တဲ့သူဘက်ကိုပို့ပြီးတော့ကတ်သွားမယ်အဲ့တော့ကိုကဘယ်လိုလူမျိုးလဲဆိုတာကိုယ့်ဟာကိုယ်စဉ်းစားပြီးတော့မှဒီမြင်းချောင်းပေါ်မှာအမှတ်တစ်ခုပဲရှိရမယ်နော်အမှတ်တစ်ခုပဲမှတ်ပေးပါအမှတ်အသားတစ်ခုလေး There are two more different kinds of people in the world, people who are extroverts and people who are introverts. ဆိုတော့အားလုံးမိမယ်လို့ကျွန်တော်မျှော်လင့်ပါတယ်အခုပြီးသွားတဲ့အခါမှာကျွန်တော်တို့အထက်အောက်စဝိုင်းချမ်းမြင်းတစ်ခုကိုထပ်ဆွဲပါမယ်အခုနအလယ်မှတ်တဲ့မှာပဲအထက်ကနေအောက်ကိုစဝိုင်းချမ်းမြင်းတစ်ကြောင်ထပ်ဆွဲပါမယ်အဲ့ဒီမြင်းရဲ့ထိပ်နှစ်ဖက်မှာလည်းမတူညီတဲ့လူနှမျိုးတွေ့ရတယ်အပေါ်ထိပ်ဘက်ကလူကတော့ဘယ်လိုလူမျိုးလဲဆိုတော့ extrovert လို့ခေါ်တဲ့ပျော်ပျော်နေတတ်သောသူ extrovert လို့ခေါ်တဲ့ပျော်ပျော်နေတတ်သောသူ ਨੇ အောက်ဘက်ကမြင်းထိပ်မှာကတော့ introvert လို့ခေါ်တဲ့တူးဒီနေထိုင်တတ်သူတူးဒီနေတတ်သောသူအပေါ်ထိပ်ကတော့ပျော်ပျော်နေတတ်သောသူအောက်ဘက်ကတော့တူးဒီနေတတ်သောသူဆိုတဲ့မတူညီတဲ့လူနှမျိုးတွေ့ရပါတယ် Extroverts know a lot of people a little bit, and introverts know a few people a lot. So God made both of these kind of people, extroverts and introverts, and both of them are good. ဆိုတော့ပျော်ပျော်နေတတ်သောသူနဲ့တူးဒီနေတတ်သောသူဆိုတဲ့မတူညီတဲ့လူမျိုးနှစ်မျိုးလုံးကဖျားဖန်ဆင်းထားတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ထိုမတူညီတဲ့လူမျိုးနှစ်မျိုးလုံးကအလွန်တရာမှပဲကောင်းတဲ့သူတွေဖြစ်ကြပါတယ်
Extroverts like to be in front of the crowd and finding new things, discovering new things. Introverts like to be behind the crowd, helping everyone, making sure everyone's okay. ဒီနေ့ပျော်ပျော်နေတဲ့သူရဲ့ပုံသဏ္ဍာန်ကဘယ်လိုမျိုးဖြစ်တတ်တယ်ဆိုတော့လူအများရှိမှာလူတွေကိုအိုးဆောင်တဲ့သူလူတွေကိုဖျော်ဖြေတဲ့သူလူတွေကိုပျော်ရွှင်အောင်လုပ်တတ်တဲ့သူအဲ့လိုမျိုးပင်ကိုဇယိုက်ရှိပါတယ်သို့တော်ညာလဲတူးဒီနေတတ်သောသူရဲ့ဇယိုက်လက္ခဏာကြတော့လူတွေကိုနောက်ွယ်ကနေပြီးတော့ဖေးမကူညီပေးတယ်ထင်ထင်ရှားရှားမရှိဘဲနဲ့တိုးတိုးတိတ်တိတ်ပြည့်ဝစွာနဲ့ကူညီပံ့ပိုးပေးတဲ့သူအဲ့လိုလူမျိုးဖြစ်ပါတယ် We need both kinds of people. If we had only one of them, we would have so much trouble. မတူညီတဲ့လူမျိုးနှမျိုးလုံးကဘုရားသခင်ဖန်ဆင်းထားတဲ့လူတွေဖြစ်တဲ့အတွက်ကြောင့်တစ်ယောက်တည်းတစ်မျိုးတည်းရှိရင်အခက်အခဲဖြစ်ပါလိမ့်မယ်ဒါကြောင့်နှစ်မျိုးလုံးရှိဖို့ရန်လိုအပ်ပါတယ် So somewhere on here is you. Just like we did on the other line, you're either more extrovert or more introvert, a lot extrovert or a lot introvert. ဆိုတော့ဒီမြင်းကြောင်းပေါ်မှာလဲကျွန်တော်တို့တူးချင်းစီကိုပြန်ပြီးစင်ကြင်သုံးသပ်ကြည့်ရအောင်ကျွန်တော်ကပျော်ပျော်နေခြင်းကိုပို့ပြီးတော့အာရနဲ့တက်တဲ့သူလားပျော်ပျော်နေတတ်တဲ့သူလားမဟုတ်ရင်တယောက်တည်းတူတိတ်တိတ်လေးနော်အေးဆေးဆေးလေးတိတ်တိတ်ဆိတ်ဆိတ်လေးနေတတ်တဲ့သူလားဆိုတာကိုပြန်ပြီးစင်ကြင်ပြီးတော့မှအဲ့မြင်းကြောင်းပေါ်မှာအမှတ်အသားလေးတစ်ခုမှတ်ပေးရအောင် So where are you? I put a dot for this person. They are high introvert. They have a lot of introvert in them. They like to be at home a lot, and they have a few good friends, and those relationships are very deep. ဆိုတော့ကျွန်တော်အခုကွန်ပျူတာမှာကျွန်တော် screen မှာပြထားတယ်အမှတ်သားလေးတစ်ခုရှိပါလိမ့်မယ်အဲ့ဒီအမှတ်သားကကြတော့တဲ့တယောက်တည်းတူးတဲ့နေခြင်းကိုတူးတဲ့နေရာချင်းကိုပို့ပြီးနှစ်သက်တဲ့သူရဲ့အမှတ်သားဖြစ်ပါတယ်သူကတယောက်တည်းတိတ်တိတ်ဆိတ်ဆိတ်လေးနေတတ်တယ်သူ့မှာတကယ်ပဲအယမ်းကိုယဉ်နေတဲ့မိတ်ဆွေတငယ်ချင်းအနှဲငယ်သာရှိပါတယ်နောက်ပြီးတော့သူကလူတွေအရှိကိုထွက်ရတာထက်လူတွေနောက်ွယ်မှာနေရတာပို့ပြီးနှစ်သက်တတ်တဲ့သူဖြစ်တယ် So please draw a dot on here where you are and show it to somebody beside you. See if they agree with where you put your dot. ဆိုတော့ကျွန်တော်တို့တူးချင်းစီရဲ့ပင်ကိုနော်အနေထားလေးကိုအမှတ်သားလေးတစ်ခုပြမယ်ပြီးသွားရင်ကိုဘီနာမှာပြနိုင်မဲ့လူပေါ့နော်ရှိတယ်ဆိုရင်သူ့ကိုပြပြီးတော့မှကျွန်တော်ကဒီလိုလူမျိုးကျမကဒီလိုလူမျိုးဆိုတာလေးကိုဘီနာမှာရှိတဲ့သူကိုပြပေးပါတဲ့ So this is a very simple tool. So far we drew a circle, then we put a line for the task and the relationship, then we put another line for extrovert and introvert. And on both of those lines, you chose which place you are. So ကျွန်တော်အစနေပြန်ပြီးတော့နှွေးရမယ်ဆိုရင်တော့ဒါကအလွန်တရာမှပဲရိုးရှင်းလွယ်ကူတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ကဘာကိုပုံဆောင်ထားတဲ့စဝိုင်းတစ်ခုရှိတယ်။အဲ့ဒီစဝိုင်းကိုအရှိကနေအနောက်ကိုစဝိုင်းချမ်းမြင်းတစ်ခုဆွဲပြီးတော့မှအဲ့စဝိုင်းရဲ့အရှိဘက်မှာဖော်ရွေတက်သောသူဖော်ရွေသောသူနဲ့အနောက်ဘက်မှာတော့စီကံတင်းကျပ်သောသူဆိုတဲ့မတူညီတဲ့လူနှစ်ခုရှိတယ်။အဲ့ဒီလူနှစ်ခုမှာတင်တဲ့ကျွန်ုပ်ကကိုကဘယ်လိုလူမျိုးလဲဆိုတာကိုမိမိကိုမိမိပြန်ပြီးစင်ကြင်ပြီးတော့မှအမှတ်သားလေးတစ်ခုပြမယ်ပြီးသွားရင်အထက်အောင်မြင်းချောင်းတစ်ချောင်းပြန်ဆွဲမယ်ပြီးသွားရင်အဲ့ဒီမြင်းချောင်းရဲ့နှစ်ဖက်ထိပ်မှာအပေါ်ထိပ်မှာတော့ပျော်ပျော်နေတတ်သောသူနဲ့တူးဒီနေတတ်သောသူဆိုတဲ့မတူညီတဲ့နောက်ထပ်လူမျိုးပုံစံတွေ့ရတယ်အဲ့ဒီမြင်းချောင်းမှာလည်းကိုပြန်ပြီးစင်ကြင်ပြီးတော့မှကိုကဘယ်လိုလူမျိုးလဲဆိုတာကိုစဉ်းစားသုံးသပ်ပြီးအမှတ်သားလေးတစ်ခုပေးရမှာဖြစ်ပါတယ် So check your neighbor's work and see if they've done it the right way. ကိုဘေးနားမှာအဖော်ရှိတယ်ဆိုရင်သူ့ကိုလည်းကြည့်ပေးပါသူဆွဲတဲ့ဟာသူ့ရဲ့အမှတ်သားကသူနဲ့ကိုက်ညီရဲ့လားဆိုတာကိုကြည့်ပေးပါအကြံဉာဏ်ပေးပါ Now we want to connect the dots. So you can see here, you go down or up and then go across. You form a rectangle or a box or a square
and you put a star there, and that's where you are in this world. ဆိုတော့ကျွန်တော်တို့ကန့်လန့်ပြတ်မြင်းနဲ့ဒေါင်လိုက်မြင်းပေါ်မှာကျွန်တော်တို့မှတ်သားထားတဲ့အမှတ်လေးနှစ်ခုရှိတယ်အဲ့ဒီအမှတ်နှစ်ခုကိုကျွန်တော်တို့ကဒေါင်မှန်မြင်းချောင်းဆွဲပြီးတော့စုံမှတ်တစ်ခုဆွဲပေးရမှာဖြစ်ပါတယ်အခုကျွန်တော်တို့TV မျက်နှာပြင်ပေါ်မှာပြထားတဲ့အတိုင်းပဲเนาะအလျားလိုက်မြင်းချောင်းနဲ့အလျားလိုက်မြင်းပေါ်မှာရှိတဲ့အမှတ်အသားနဲ့ဒေါင်လိုက်မြင်းပေါ်မှာရှိတဲ့အမှတ်အသားကိုကျွန်တော်တို့စုံမှတ်တစ်ခုတိဆောက်တဲ့အခါမှာဒေါင်မှန်မြင်းဆွဲပြီးတော့မှစုံမှတ်လေးတစ်ခုချမယ်အဲ့စုံမှတ်လေးမှာကျွန်တော်တို့ကကျေပုံသဏ္ဍာန်လေးအမှတ်အသားလေးတစ်ခုပေးမယ်ပေါ့နော်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ရဲ့ပုံသဏ္ဍာန်ကျမရဲ့ပုံသဏ္ဍာန်ဖြစ်ပါတယ် So check your neighbor's work, make sure they've done it right, you've done it right. ဆိုတော့ကိုယ့်ရဲ့ဘေးနားမှာရှိတဲ့မိတ်ဆွေကိုလည်းကိုညီပေးပါကြည့်ပြီးတော့မှသူလုံနေတာနီလန်းတဲ့လားမတဲ့ဘူးဆိုလည်းပြန်တဲ့ပေးပါကိုညီပေးပါ Now we draw an X to make it into 8 pieces. ပြီးသွားတဲ့အခါမှာကျွန်တော်တို့အခုနောက်တော့ကဘာကိုပုံဆောင်ထားတဲ့စဝိုင်းเนาะကျွန်တော်တို့ကလေးစိတ်စိတ်ထားတယ်အဲ့လေးစိတ်စိတ်ထားတဲ့ဟာကိုကျွန်တော်တို့ကကြက်ချီကပ်မြင်းချောင်းနှစ်ခုထပ်ဆွဲပြီးတော့မှရှစ်စိတ်ဖြစ်သွားအောင်လို့ကျွန်တော်တို့ခွဲလိုက်ရအောင်ရှစ်စိတ်ဖြစ်သွားအောင်လို့မြင်းချောင်းနှစ်ချောင်းထပ်ဆွဲရအောင်ထပ်ဖြည့်ပြီးဆွဲရအောင်ဒါဆိုရင်ကျွန်တော်စဝိုင်းကရှစ်စိတ်ဖြစ်သွားပါလိမ့်မယ် There are 8 types of people in the world. We're going to talk about those 8 types of people, and when we come to the one that your star is in, that's the type of person that you are. ဆိုတော့အခုကျွန်တော်တို့စဝိုင်းထဲမှာအကွက်ရှစ်ကွက်ဖြစ်နေပါတယ်အဲ့ဒီအကွက်ရှစ်ကွက်เนาะရှစ်စိတ်ကကဘာပေါ်မှာမတူညီတဲ့လူရှစ်မျိုးရှိတယ်ဆိုတာကိုကျွန်တော်တို့လေ့လာသွားကြမှာဖြစ်ပါတယ်အဲ့ဒီအကွက်ရှစ်ကွက်ကမတူညီတဲ့လူရှစ်မျိုးကိုပုံဆောင်ပြီးတော့ကျွန်တော်တို့လေ့လာသွားကြမှာဖြစ်ပါတယ် As I'm sharing the 8 different types of people, the 8 different personalities, I want you to think about who is a person that I know that is like this. ဆိုတော့ကျွန်တော်ဒီပုံရိပ်ရှစ်မျိုးเนาะပုံရိပ်ရှစ်မျိုးပင်ကိုဗီဇအရေးအသွေးရှစ်မျိုးကိုကျွန်တော်တို့ဒီနေ့လေ့လာကြည့်တဲ့အခါမှာဘယ်သူမှဒီလိုမျိုးပင်ကိုအရေးအသွေးဗီဇတွေရှိလဲဆိုတာကိုကျွန်တော်တို့သိလာနိုင်မှာဖြစ်ပါတယ် As we go through, you're going to be one of these, but I want you to think about who is like the other 7. ကျွန်တော်တို့အခုဒီဟာကိုလေ့လာနေတဲ့အခါမှာကျွန်တော်ကကျမကဘယ်လိုပင်ကိုဗီဇအရေးအသွေးရှိလဲဆိုတာကိုသိလာနိုင်မှာဖြစ်တယ်လို့ကြံတဲ့လူ9မျိုးကဘယ်သူတွေမှာရှိလဲဆိုတာကိုလည်းကျွန်တော်တို့ဆင်ញင်သုံးသပ်လာမိမှာဖြစ်ပါတယ် I'm going to give you just a brief description to help you know if it's the right one for you. Later lessons will go deeper into each picture. ကျွန်တော်အလွန်တရာမှပင်ရိုးစင်းလွယ်ကူတဲ့ဥပမာလေးနဲ့ကျွန်တော်ဖော်ပြပေးသွားမှာဖြစ်တယ်။နောက်ရှေ့ဆက်မဲ့သင်ခန်းစာတွေမှာတော့ဒီຢာတွေရဲ့နည်းနည်းတဲ့အရာတွေဆွေးနွေးခြင်းတွေကိုကျွန်တော်တို့လှုပ်ဆောင်ဆွေးနွေးသွားမှာဖြစ်ပါတယ်။ This is an overview. It'll help you learn the overview of the tool, and then I'll teach you how to use it in deeper and deeper ways later. ဒီနေ့မှာတော့ကဘာပေါ်မှာရှိနေတဲ့မတူညီတဲ့ပုံသဏ္ဍာန်ပုံရိပ်ရှစ်မျိုးအကြောင်းကိုကျွန်တော်ကခြုံငုံပြီးတော့ပဲပြောပြသွားမှာဖြစ်ပါတယ်မိတ်ဆက်ချင်းအနေနဲ့ခြုံငုံပြီးပြောပြသွားမှာဖြစ်တယ်ရှေ့လာမဲ့အပတ်ဒီမှာတော့ဒီပုံရိပ်တစ်ခုချင်းစီရဲ့နည်းနည်းသောအရာတွေကိုကျွန်တော်တို့ဆွေးနွေးသွားကြမယ်ဖြစ်ကြောင်းပြောပြလိုပါတယ် The first type of person is the soldier kind of person. ပထမဦးဆုံးပုံသဏ္ဍာန်ရှိတဲ့လူတစ်မျိုးကတော့စစ်သားကဲ့သို့သောလူစားမျိုးဖြစ်ပါတယ် The soldier is a high task person and low extrovert. So the positive part of a soldier is they see what needs to be done to be victorious. အခုကျွန်တော်တို့ပထမဆုံးပုံရိပ်ကစစ်သားကဲ့သို့သောပုံရိပ်တစ်ခုဖြစ်တယ်အဲ့ဒီလူမျိုးတွေရဲ့အပြုသဘောဆောင်တဲ့အရာတွေကဘာလဲဆိုတော့ရှေ့လာမဲ့အနာဂတ်မှာဘလို့အောင်မြင်အောင်လုပ်မလဲဆိုတဲ့ရည်ရွယ်ချက်တွေစီမံကိန်းတွေကိုတိတိကျကျသေသေးချာချာပြက်ပြက်တသားနဲ့ချမှတ်နိုင်တာတွေ့ရတယ် They are very determined people. ဆိုတော့သူတို့ကအလွန်တရာမှပြင်တိ
တိကျသေးကြပြတ်သားတဲ့သူတွေဖြစ်တယ် Honor is important to them. သူတို့အတွက်ကဂုဏ်ယူခြင်းသူတို့အတွက်ကဂုဏ်ယူခြင်းကအလွန်တရာမှပဲအရေးကြီးတယ် And they think whatever the sacrifice to win, we must do it. ဆိုတော့သူတို့တွေကဘယ်လိုလူမျိုးတွေလဲဆိုတော့အောင်မြင်ဖို့အတွက်ဘယ်လိုပဲပေးဆက်ရသူတို့ပေးဆက်မယ်ဆိုတော့စိတ်ဓာတ်တွေရှိတဲ့လူစားမျိုးဖြစ်တယ် That's the positive parts of them, but they also have negative. ဆိုတော့အဲ့ဒါကအဲ့ဒီစစ်သားပုံသဏ္ဍာန်ကဲ့သို့သောလူတွေမှာတွေ့ရတဲ့အပြုသဘောဆောင်တဲ့အပြုမှုတွေဖြစ်တယ်သို့တော်ညာလဲအဲ့ဒီလိုလူမျိုးတွေမှာတွေ့ရတတ်တဲ့အပြတ်သဘောတဒံတွေလည်းရှိပါတယ် Sometimes they dominate people. တခါတရံမှာသူတို့တွေကလူတွေကိုဘယ်လိုပြောမလဲတခါတရံမှာသူတို့ကလူတွေကိုလွှမ်းမိုးတတ်တယ် Sometimes they don't care about other people's feelings very much. တခါတရံမှာအဲ့ဒီလိုမျိုးလူစားတွေကတခြားသောသူတွေရဲ့ခံစားချက်ကိုလစ်လျူရှုတတ်ကြတယ် They can get so focused on the task that they forget people. အဲ့လိုလူမျိုးတွေရဲ့အပြတ်သဘောနောက်တစ်ခုကဘာတွေ့ရလဲဆိုရင်တဲ့သူတို့တွေရဲ့ရည်မှန်းထားတဲ့ရည်မှန်းချက်ကိုရအောင်လို့အာရုံစိုက်တဲ့အခါမှာလူသားတွေရဲ့ခံစားချက်လူသားတွေရဲ့အခြေအနေတွေကိုလစ်လျူရှုမိတတ်ကြတာကိုတွေ့ရတယ် Each picture has good things and bad things. ဒီနေ့ကျွန်တော်တို့ဆွေးနွေးသွားမယ်ပုံရိပ်တိုင်းမှာကောင်းမွန်တဲ့အရာတွေအပြုသဘောဆောင်တဲ့အရာတွေရှိတယ်လို့ပဲမကောင်းတဲ့အရာတွေအပြတ်သဘောဆောင်တဲ့အရာတွေလည်းရှိတာတွေ့ရမှာဖြစ်တယ် The good things are when we walk in the spirit. The negative things are when we walk in the flesh. ဆိုတော့ကောင်းမွန်တဲ့အရာတွေအပြုသဘောဆောင်တဲ့အရာတွေကဝိညာဉ်တော်နဲ့ပြေဝပြီးတော့ဝိညာဉ်တော်နဲ့တွာလာလှုပ်ဆောင်တဲ့အခါမှာဒီနေ့ဖြစ်ပျက်တတ်တဲ့အကြောင်းအရာတွေဖြစ်တယ်လို့ပဲအပြတ်သဘောဆောင်တာမကောင်းတဲ့အမှုရာတွေကတော့ဝိညာဉ်သဘောနဲ့မဟုတ်ဘဲနဲ့ဇာတိသဘောနဲ့ပုံဆောင်ခြင်းလှုပ်ဆောင်ခြင်းတွာလာခြင်းခံစားချက်တွေအပြင်လှုပ်ဆောင်တတ်တဲ့အရာတွေဖြစ်ပါတယ် So if you're a soldier kind of person, raise your hand. ဆိုတော့ကျွန်တော်တို့အဲ့လိုမျိုးစစ်သားကဲ့သို့သောတဒံရှိတဲ့လူတွေများရှိခဲ့ရင်ကျွန်တော်လက်လေးထောင်ပြရအောင်တဲ့ကျွန်တော်ကစစ်သားကဲ့သို့သောပုံသဏ္ဍာန်ရှိတယ်ဆိုရင်လက်လေးထောင်ပြကြည့်ရအောင်ကျွန်တော်တို့အုပ်စုထဲမှာဆရာမကေတီဆရာတန်းလွင် Think of somebody that you know. Think of one of your friends who is like a soldier. When you think of them, raise your hand. Let me know you thought of them. ဆိုတော့ထိုနည်းတူစွာပဲမယ်ကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေတဲ့ကျွန်တော်တို့ရဲ့မိတ်ဆွေတွေကျွန်တော်တို့အပေါင်းအသင်းတွေကျွန်တော်တို့ရဲ့အမျိုးအနွယ်တွေထဲမှာလည်းအဲ့လိုမျိုးစစ်သားကဲ့သို့သောပုံသဏ္ဍာန်နဲ့နော်အသက်ရှင်လှုပ်ဆောင်တတ်တဲ့သူမျိုးတွေရှိတယ်ဆိုရင်တဲ့အဲ့လူတွေကိုသိတယ်ဆိုရင်လက်လေးထောင်ပြပါတဲ့နော်ကျွန်တော်အမျိုးအနွယ်တွေကျွန်တော်ပတ်ဝန်းကျင်မှာအဲ့လိုလူမျိုးတွေ့ဘူးလေဆိုရင်လက်ထောင်ပြီးတော့အမှတ်သားလေးပြရအောင်အဲ့လိုလူမျိုးတွေတွေ့ဘူးလားကိုယ့်ရဲ့ပတ်ဝန်းကျင်မှာဆရာမဒီလီကလက်ထောင်တယ်ဆရာဝေယံလက်ထောင်ထားတယ် The second type of person is called the seeker. ဒုတိယပုံသဏ္ဍာန်ရှိတဲ့လူမျိုးတစ်မျိုးကိုကျွန်တော်ဆက်ပြီးတော့လေ့လာကြည့်ရအောင်အဲ့ဒီပုံသဏ္ဍာန်ရှိတဲ့သူကတော့ဘယ်လိုပုံလဲဆိုရင်ရှာဖွေသူတဲ့နော်ရှာဖွေသူဆိုတဲ့ပုံသဏ္ဍာန်လူစားမျိုးတစ်မျိုးထပ်တွေ့ရတယ် So they are high extrovert and medium task. အဲ့ဒီလူမျိုးကအလွန်တရာမှပဲစီကံတင်းတင်းကြပ်ကြပ်နဲ့နေထိုင်အသက်ရှင်တတ်တဲ့သူဖြစ်တယ်ပြီးတော့အနှဲငယ်တာမှန်ပျော်ပျော်ပါပါနေထိုင်တတ်တဲ့လူမျိုးတစ်မျိုးဖြစ်တယ် The seeker kind of person likes to look for new opportunities. They're always looking for new things. ဆိုတော့အဲ့ဒီရှာဖွေသူတူရဲ့အပြုသဘောဆောင်တဲ့အရာကတော့သူကအမြဲတမ်းနေရာဒေသအသစ်တွေနော်အခွင့်အလမ်းအသစ်တွေကိုအမြဲတမ်းရှာဖွေတတ်တာတွေ့ရတယ် The seeker kind of person likes adventure. ရှာဖွေသူတူရဲ့အားတာတဲ့နော်အချက်တစ်ခုကဘာလဲဆိုတော့လာစူဇန်ရီခီးစဉ်တွေကိုတွားတာသူအလွန်နှစ်သက်တယ် They like to start new businesses. They're very good at being entrepreneurs. ဆိုတော့အဲ့ရှာဖွေသူတူရဲ့ပုံသဏ္ဍာန်မှာဘာတွေတွေ့ရလဲဆိုတော့အမြဲတမ်းအသစ်တွေနော်စီးပွားရေးလုပ်ငန်းအသစ်တွေသူကအမြဲတမ်းလုပ်ဖို့ရန်ဆန္ဒပြင်းပြတတ်တဲ့သူဖြစ်တယ် Those are the positive things, but there's also some negative things when they're in the flesh. အခုနကျွန်တော်တို့ပြောခဲ့တဲ့အရာတွေကတော့
အကောင်းမြင်အပြုသဘောဆောင်တဲ့အကြောင်းအရာတွေပုံသဏ္ဍာန်တွေဖြစ်တယ်ဝိညာဉ်သဘောနဲ့ကျွန်တော်တို့ပုံသဏ္ဍာန်ဆောင်တဲ့အမှုရာတွေဖြစ်တယ်ဒါပေမဲ့လည်းအဲ့လိုလူမျိုးမှာအပြတ်သဘောဆောင်တဲ့မကောင်းတဲ့ပုံသဏ္ဍာန်တွေကိုလည်းကျွန်တော်တို့တွေ့ရမှာဖြစ်တယ် Seeking money becomes more important to them than God. ဆိုတော့အပြတ်သဘောဆောင်တဲ့အပြုမူခံယူချက်တွေကဖယားသခင်ထက်ငွေကြေးကိုဦးစားပေးပြီးတော့မှငွေများများရဖို့သူတို့တွေအာယုံစိုက်တတ်ကြတယ် Seeking being famous is more important than their relationship with God. ဖယားသခင်နဲ့ယဉ်ဤကျွမ်းဝင်ရမယ့်အစားအောင်မြင်မှုကိုပို့ပြီးတော့ရှာဖွေတတ်ကြတယ် And they can get excited about new things and forget how good some of the old things are. သူတို့တွေကအမြဲတမ်းကောင်းမွန်တဲ့အနာဂတ်ကိုပဲအာယုံစူးစိုက်ပြီးတော့ရှာဖွေလေးရှိကြတယ်ဒါပေမဲ့လည်းကုံလွန်ခဲ့တဲ့နေ့ရက်ဒီမှာဖယားသခင်ပြင်ဆင်ပေးတဲ့ကောင်းမွန်တဲ့အရာတွေကိုမေ့ပြောက်တတ်ကြတယ် If your star is in the seeker piece, raise your hand. ဆိုတော့ဒီနေ့ကျွန်တော်တို့လေ့လာနေတဲ့သူတွေထဲမှာအဲ့ဒီရှာဖွေသူဆိုတဲ့အကွက်ထဲကိုရောက်နေတဲ့သူရှိရင်လက်လေးထောင်ပြီးအမှတ်ပြပေးပါ Do we have any shepherds, ရှာဖွေ Gilbert? သူအကွက်ထဲ I'm looking for them တရားမှမရှိဘူးနဲ့တူရနော်တရားမှလက်မထောင်တော့ဘူး I didn't see anyone in shepherd Okay. So I want you to Seeker, think sorry. about one of your friends or someone in your family. Do you know someone who is like a seeker person? ကျွန်တော်တို့ရဲ့မိတ်ဆွေကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့ကျွန်တော်တို့ရဲ့မိတ်ဆွေတွေကျွန်တော်တို့ရဲ့အပေါင်းအသင်းကျွန်တော်တို့ရဲ့မိသားစုဝင်တွေထဲမှာအဲ့ဒီလိုမျိုးပင်ကိုဗီဇအရေးအသွေးနဲ့အသက်ရှင်နေတဲ့သူတွေရှိလားဆိုတာကိုကျွန်တော်စဉ်းစားကြည့်ရအောင်အဲ့လိုလူမျိုးတွေတွေ့ဘူးပါသလားတဲ့ When you think of a person, raise your hand. ဆိုတော့အဲ့လိုလူမျိုးစဉ်းစားမိတယ်ရှိတယ်ဆိုတာကိုသိရဆိုရင်လက်လေးထောင်ပြီးတော့အမှတ်ပြရအောင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာliving water ချက်တန်းလွင်ကိုယ့်ပတ်ဝန်းကျင်မှာအဲ့လိုမျိုးဗီဇသဘောနော်ဗီဇသဘောဆိုအဲ့လိုရှာဖွေသူဆိုတဲ့အသက်ရှင်မှုလက္ခဏာတွေနဲ့အသက်ရှင်နေတဲ့သူများရှိရင်သိရင်လက်ထောင်ပေးပါတဲ့ The next type of person is the shepherd kind of person. နောက်ထပ်ပုံသဏ္ဍာန်တွေ့ရတဲ့ဒုတိယရဲ့လက္ခဏာကတော့တိုးထိန်ပုံသဏ္ဍာန်ဖြစ်ပါတယ် They are high extrovert and medium task. A medium relationship, sorry. အဲ့ဒီတိုးထိန်သဏ္ဍာန်နဲ့ရှိတဲ့သူတစ်ယောက်ကလူအများနဲ့ပေါင်းသင်းဆက်ဆံခြင်းကိုပို့ပြီးတော့မှလှုပ်ဆောင်ရတာတွေ့ရပြီးတော့မှပို့ပြီးတော့ဖော်ဖော်ရွရွနဲ့နေထိုင်ရတာကိုတွေ့ရတယ် The shepherd kind of person is good at leading groups. ဆိုတော့တိုးထိန်သဏ္ဍာန်နဲ့တွေ့ရတဲ့သူကလူအများကိုဥဆောင်ဥရပြုရတဲ့လူမျိုးဖြစ်တယ် Shepherd kind of people are good at seeing the spiritual needs of people and helping them with their spiritual needs. ဆိုတော့တိုးထိန်သဏ္ဍာန်ကဲ့သို့သောလူတစ်ယောက်မှာတွေ့ရတဲ့ကောင်းမွန်တဲ့အပြုသဘောဆောင်တဲ့လက္ခဏာတွေကလူအများကိုဥဆောင်တဲ့အခါမှာသူတို့တွေမှာဘာတွေလိုအပ်လဲသူတို့ရဲ့အသက်တာထဲမှာဘာတွေအားနည်းနေလဲဘယ်လိုဖြည့်ဆည်းဖို့ရန်လိုအပ်မလဲဆိုတာအမြဲတမ်းအာရုံစူးစိုက်ပြီးတော့မှဖေးမလေးရှိတာတွေ့ရတယ်အဲ့ဒါကတော့ဝိညာဉ်သဘောနဲ့အပြုသဘောဆောင်ခြင်းကောင်းမွန်တဲ့လှုပ်ဆောင်ခြင်းကိုဖော်ပြတာဖြစ်ပါတယ် Shepherds want people to follow God, and so they guide people to follow Him. ဆိုတော့တိုးရင်းရဲ့သဏ္ဍာန်ကဘာလဲဆိုတော့လူအများကိုခရစ်တော်နောက်ကိုလိုက်ဖို့ဖခင်နောက်ကိုလိုက်ဖို့ဖခင်နဲ့အတူသွားလာဖို့သူကထိန်းချောင်းပေးတယ်ပဲ့ပြင်ပေးတယ်ပို့ဆောင်ပေးတယ်ပုံသဏ္ဍာန်ဖြစ်ပါတယ် Those are the good things when they're in the spirit, but when they're in the flesh, they can be very bossy. အခုနပြောသွားတဲ့အရာတွေကတော့ဝိညာဉ်သဘောနဲ့အပြုသဘောဆောင်ခြင်းကောင်းမွန်တဲ့အသက်ရှင်ခြင်းတွေကိုကျွန်တော်တို့ကမြင်တွေ့ရမှာဖြစ်တယ်ဆိုပေမဲ့လည်းအခုနော်ဇာတိပဂရိသဘောနဲ့မြင်တွေ့ရတဲ့အပြုသဘောမဆောင်တဲ့အရာတွေနော်အားနည်းချက်တွေမကောင်းတဲ့အရာတွေကတော့အမြဲတမ်းအကူကောင်းစံတတ်တယ် Another negative thing is they can think their group is the best group. နောက်ထပ်နော်မကောင်းတဲ့
အပြုအမူအတွေးခေါ်ကတော့ဘာလဲဆိုတော့ငါတို့အဖွဲ့ကသာလျှင်အတော်ဆုံးအတက်ဆုံးအကောင်းဆုံးလို့ခံယူတတ်တာတွေ့ရတယ် And shepherds can think they're the best leader, so they have a hard time cooperating with other leaders sometimes. တိုးရင်းဖြစ်တဲ့အတွက်ကြောင့်လူအများကိုဥဆောင်လမ်းပြနေရပြီမဲ့လေတခါတရံမှာပတ်ဝန်းကျင်နဲ့အပြုသဘောဆောင်ပြီးလက်တွဲလှုပ်ဆောင်မှုတခြားသောခေါင်းဆောင်တွေနဲ့အပြုသဘောဆောင်ပြီးလက်တွဲလှုပ်ဆောင်မှုရန်ခက်ခဲတဲ့အချိန်နာရီတွေရှိတတ်တယ် So if you're a shepherd kind of person, please raise your hand. ဆိုတော့ဒီနေ့ကျွန်တော်တို့လေ့လာနေတဲ့သူတွေထဲမှာအဲ့ဒီတိုးရင်းကဲ့သို့သောပုံသဏ္ဍာန်နဲ့အသက်ရှင်နေတဲ့သူတိုးရင်းအကွက်ထဲကိုရောက်နေတဲ့သူများရှင်လက်ထောင်ပြပါမိမိရဲ့စုံမကတိုးရင်းအကွက်ထဲရောက်နေတဲ့လူရှင်လက်လေးတွေထောင်ပြရအောင်ဆရာချစ်တန်း So can you think of someone who is like a shepherd? If you can think of one of your friends or family who is, raise your hand. ဆိုတော့အဲ့လိုမျိုးပင်ကိုဗီဇအရေးသွေးရှိတဲ့တိုးရင်းကဲ့သို့သောပင်ကိုဗီဇအရေးသွေးရှိတဲ့သူကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုစဉ်းစားမိတယ်ကိုသိတဲ့လူရှိတယ်ဆိုရင်လက်လေးတွေထောင်ပြရအောင်ဒါချစ်လေးကထောင်ပြနေပါတယ်ဆရာချစ်တန်းထောင်ပြနေပါတယ်ဆရာတန်းလည်းထောင်ပြနေပါတယ် Can Melody think of one? မလို့လက်တယောက်စဉ်းစားမိတယ်ဟလားတဲ့ The next type of person is the sower person. Okay ကျွန်တော်တို့နောက်ထပ်ပုံရိပ်တစ်ခုကိုဆက်ပြီးတော့တွားကြည့်ရအောင်နောက်ထပ်ပုံရိပ်တစ်ခုကတော့မျိုးကျဲသူဆိုတဲ့ပုံသဏ္ဍာန်နဲ့တွေ့ရတဲ့လူမျိုးတစ်မျိုးဖြစ်ပါတယ် A sower type of person is high relationship and medium extrovert. ဆိုတော့ဒီမျိုးကျဲသူတို့ရဲ့ပင်ကိုနော်အနေအထားကဘယ်လိုလဲဆိုတော့လူအများနဲ့ဖော်ဖော်ရွရွဆက်ဆံတတ်တော်သူလူအများနဲ့ဖော်ဖော်ရွရွဆက်ဆံတတ်တော်သူသူ့မှာစီးနဲ့ကန်းနဲ့နော်တင်းတက်ချက်တဲ့လှုပ်ဆောင်တတ်တာတဲ့လူအများနဲ့ဖော်ဖော်ရွရွနဲ့နော်အစင်ပြေပြေသွားလာလှုပ်ဆောင်တတ်တဲ့သူတရားဖြစ်တာတွေ့ရတယ် Sowers are really good at seeing potential in people, what they can become. မျိုးကျဲသူတွေကမျိုးကျဲသူတွေရဲ့အားသာချက်အပြုသဘောဆောင်တဲ့အရာကတော့လူတွေကိုဘယ်လိုပို့ပြီးတော့စီးရုံရမလဲစူးစီးရမလဲဆိုတဲ့လှုပ်ဆောင်ချက်တွေများသောအားဖြင့်တွေ့မြင်ရတတ်ပါတယ် Sowers like to teach people and train people how to do things that help them in their lives. နောက်ပြီးတော့မျိုးကျဲသူတို့မှတွေ့ရတဲ့အားသာချက်တွေကအပြုသဘောဆောင်တဲ့အချက်တွေကတခြားသောသူတွေကိုဘယ်လိုပြုစုပြောထောင်ရမလဲတခြားသောသူတွေကိုဘယ်လိုအားပေးရမလဲတခြားသောသူတွေကိုဘယ်လိုနီးလန်းပြရမလဲဆိုတဲ့ခံယူချက်နဲ့လှုပ်ဆောင်တဲ့တွေကိုအများပြတွေ့ရပါတယ် And sowers are always trying to improve themselves and the lives of people around them. နောက်တစ်ချက်ကတော့မျိုးကျဲသူတို့ကတဲ့အဲ့လိုပင်ကိုဗီဇအရေးသွေးရှိတဲ့သူတယောက်ရဲ့အသက်တာကသူ့ကိုယ်သူလည်းအမြဲတမ်းရင့်ကျက်ကြီးထွားခံခန့်အောင်လှုပ်ဆောင်တတ်တယ်လို့ပဲတခြားသောသူတွေကိုလည်းထိုနည်းတူစွာရင့်ကျက်ကြီးထွားအောင်ပြုစုလှုပ်ဆောင်လေးရှိတယ် But a sower, when they're in the flesh, if people ignore them or don't take their advice, they get their feelings hurt. တို့တော့ညာလဲအဲ့ဒီမျိုးကျဲသူတူမှတွေ့ရတယ်အပြက်သဘောမကောင်းတဲ့သဘောနော်အားနည်းချက်ကသူ့အပြင်တခြားသောသူတွေကိုအနှောက်အယှက်ဖြစ်စေတယ်သူများအကြံဉာဏ်ပေးရင်လည်းလက်မခံတတ်ဘူး Sowers, when they're in the flesh, they will plant seeds of anger or strife or disappointment in people's hearts. နောက်ထပ်မျိုးကျဲသူတူမှတွေ့ရတဲ့မကောင်းတဲ့အပြုအမူလက္ခဏာတစ်ခုကလူတွေကိုစိတ်တက်ကြအောင်စိတ်ပြက်အောင်ဒေါသကူးဆက်သွားအောင်ဒေါသဖြစ်လာအောင်လို့ပြောဆိုထားတွေ့ရတယ် And sometimes when they're in the flesh, they're so busy helping other people that they don't take care of themselves. နောက်တစ်ခုကလည်းအဲ့ဒီမျိုးကျဲသူတွေကသူများတွေကိုအရန်အာယုံစိုက်ပြီးတော့ကိုညီဖို့တွေပဲအာယုံစိုက်တာများပြီးတော့မှသူ့ကိုယ်သူ
ရက်တီဖို့ခွန်အားယူဖို့သူ့ကိုယ်သူပြင်ဆင်ဖို့ရန်အမြဲတမ်းမိလျော့တတ်ကြတာတွေ့ရတယ် So if you are a sower kind of person, if you're in that piece of the world, raise your hand. ဆိုတော့မိတ်ဆွေသင်သည်မျိုးကျဲသူသူဖြစ်နေပါသလားမျိုးကျဲသူတင်ဆွဲထားတဲ့အကွက်ထဲမှာမျိုးကျဲသူအကွက်ထဲရောက်နေပါသလားအဲ့လိုလူမျိုးလက်ထောင်ပြီးအမှတ်ပြပေးပါဆရာမရူဘီ Now, I want you to think about a friend you have or somebody that you know who is like a sower. Can you think of someone like that? Raise your hand. ဆိုတော့ဥဆက်ပြီးတော့မှကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာအဲ့ဒီလူမျိုးနော်မျိုးကျဲသူတူကဲ့သို့သောပုံသဏ္ဍာန်နဲ့အသက်ရှင်တဲ့သူမျိုးရှိတယ်ကိုသင်စဉ်းစားမိရဆိုရင်လက်ထောင်ပြပါကိုယ့်ရဲ့ပတ်ဝန်းကျင်မှာအဲ့လိုလူမျိုးရှိတယ်ဆိုရင်လက်ထောင်ပြီးမှတ်ပြပေးပါဆရာချစ်သန်း The next type of person is the son or the daughter. နောက်ထပ်ပုံရိပ်တစ်ခုကတော့သားသမီးကဲ့သို့သောပုံသဏ္ဍာန်ရှိသောသူဖြစ်ပါတယ် They are high relationship and medium introvert. သူတို့တွေကတော့ဖော်ဖော်ရွယ်ရွယ်နဲ့လူအများနဲ့ဖော်ဖော်ရွယ်ရွယ်နဲ့ဆက်ဆံခြင်းကိုအလွန်တရာမှပဲနှစ်သက်သောသူတွေဖြစ်ပြီးတော့မှတခါတည်းမှာသူတို့တယောက်တည်းနော်တူးတယ်နေထိုင်တဲ့ဒလိအလေးအထားတွေလည်းရှိတာကိုတွေ့ရပါတယ် When they're in the spirit, when they're doing well, sons and daughters like everyone to feel like they're a part of the family. ဆိုတော့သူတို့ရဲ့သားသမီးတူရဲ့အပြုသဘောဆောင်တဲ့လက္ခဏာတွေကတော့မိသားစုထဲမှာအမြဲတမ်းပျော်ပျော်ရွှင်ရွှင်နဲ့စီစီလုံးလုံးနဲ့နွေ့နွေ့ထွေးထွေးနေတာကိုနှစ်သက်တတ်ကြတယ် They want each person to feel very special. နောက်ပြီးတော့သားသမီးပုံသဏ္ဍာန်ရှိတဲ့လူတွေကမိသားစုဝင်တူချင်းစီကတယောက်ချင်းစီကတကယ်ပဲတန်ဖိုးရှိတဲ့သူတွေအားကိုးရတဲ့သူတွေဖြစ်တယ်ဆိုတာကိုသူတို့ယုံကြည်လက်ခံထားကြတယ် When they're in the spirit, they want there to be unity and peace. နောက်ပြီးတော့အဲ့သားသမီးကဲ့သို့သောနော်ပုံသဏ္ဍာန်ရှိတဲ့လူတွေကမိသားစုထဲမှာအမြဲတမ်းစီစီလုံးလုံးနဲ့ညီညီညွတ်ညွတ်နဲ့ငြိမ်းချမ်းစွာနဲ့နေထိုင်အသက်ရှင်တာကိုအလွန်တရာမှနှစ်သက်မြတ်လို့ရတယ် But just like all the others, they can also be in the flesh. ဒါပေမဲ့လည်းအခုနောက်တော့ကျွန်တော်လေ့လာခဲ့တဲ့ပုံရိပ်တွေကဲ့သို့ပဲဇာတိပဂရိသဘောနဲ့ခံယူလှုပ်ဆောင်တဲ့အချက်တွေလည်းကျွန်တော်တို့လေ့လာသွားမှာဖြစ်တယ် When they're in the flesh, sons and daughters, they can feel very insecure. ဒီသားသမီးဆိုတဲ့ပုံသဏ္ဍာန်မှာအပြတ်သဘောကသူတို့ကိုသူတို့အထီးကျန်ဆန်ပြီးတော့မှမလုံခြုံဘူးလို့ဇာတိပဂရိသဘောနဲ့ခံစားတတ်ကြတာတွေ့ရတယ် They can struggle with feeling jealous of other people. နော်ကိုယ့်ရဲ့မိသားစုဝင်တွေထဲမှာပဲတယောက်နဲ့တယောက်အပြိုင်ဆိုင်မနာလို့တွေဖြစ်တတ်တာကိုလည်းဇာတိသဘောနဲ့ဖြစ်တတ်တာကိုလည်းတွေ့ရတာဖြစ်တယ် When they're in the flesh, they can think they're the best person. Everyone else is lower than them. နောက်ပြီးတော့ကိုယ့်ရဲ့မိသားစုထဲမှာကိုယ်သားလည်းအတော်ဆုံးကိုယ်သားလည်းအလိမ်မာဆုံးကိုယ်သားလည်းစကားနာအထောင်ဆုံးဆိုတဲ့ကိုဗဟိုပြုတဲ့စိတ်ဓာတ်နဲ့အသက်ရှင်တဲ့သားသမီးပုံရိပ်နော်မကောင်းအပြုသဘောမဆောင်တဲ့လက္ခဏာတွေလည်းတွေ့ရတတ်ပါတယ် So if you're in this part, raise your hand if you're a son or daughter. ဆိုတော့ကျွန်တော်တို့ကိုယ့်ကိုပြန်ပြီးဆင်ခြင်ကြည့်ရအောင်ဒီနေ့ကိုကသားသမီးဆိုတဲ့အကွက်ထဲမှာရောက်နေတယ်ကိုကသားသမီးကဲ့သို့သောပင်ကိုပုံသဏ္ဍာန်ရှိတယ်ဆိုတဲ့လူလက်ထောင်ပြအောင်ကိုကအဲ့လိုမျိုးသဘောတဘာဝရှိတဲ့လူဆိုရင်အခုကလက်ထောင်ပြခိုင်းတယ်ဆိုတော့ဟိုဇာတိသဘောနဲ့မပေါ့နော်ဝိညာဉ်သဘောနဲ့ရှိတဲ့လူတွေပါ spirit So not sweet. flesh Yeah. So do you know someone who's like that? Raise your hand. not in the ဆိုတော့ကျေးဇူးအများကြီးတင်တယ်ဆရာချစ်သန်းစနီးတဲ့လက်ထောင်ထားတယ်ဆရာမယ်လိုဒီလက်ထောင်ထားတယ်เนาะတခြားလူတွေလက်ထောင်ထားတယ်ကျေးဇူးပြုကိုပတ်ဝန်းကျင်မှာဟုတ်ပြီဆရာဆိုင်းလုံနိုးစီရတယ်လက်ထောင်တယ်ကျေးဇူးတင်တယ်ဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်မှာလဲအဲ့လိုလူမျိုးတွေเนาะအဲ့လိုလူမျိုးတွေများရှိတယ်ဆိုတာကိုသိရင်လက်ထောင်ပြရအောင်
နော်ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့လူများရှိရင် Okay ကိထောင်နေဆရာဆိုင်းလုံးထောင်နေဟုတ်ပြီဆရာဝီထောင်နေကျေးဇူးအများကြီးတင်ပါတယ်ကျန်တဲ့လူရောဆရာတန်းနဲ့ထောင်နေကျေးဇူးတင်တယ်ကျွန်တော်မမြင်လိုက်တာတွေကတော့ကျွန်တော်ရွှေ့ပြီးကြည့်နေရလို့ The next type of, thank you ပါ the next type of person is called the saint kind of person. ဟုတ်ပြီနောက်ထပ်လူမျိုးတစ်မျိုးနော်ပုံသဏ္ဍာန်နော်နောက်ထပ်ကျွန်တော်တို့တွေ့ရတဲ့ပုံသဏ္ဍာန်ရှိတဲ့လူမျိုးကတော့တန်ရှင်းသူဆိုတဲ့ပုံသဏ္ဍာန်ရှိတဲ့လူမျိုးဖြစ်ပါတယ်တန်ရှင်းသူ They are high introvert and medium relationship. ဆိုတော့အဲ့ဒီတန်ရှင်းသူရဲ့အသက်တာကဘယ်လိုမျိုးပုံသဏ္ဍာန်လဲဆိုတော့သူကတယောက်ထက်တူတယ်နော်တိတ်တိတ်ဆိတ်ဆိတ်လေးနော်လျှို့လျှို့ဝှက်လေးနော်နေထိုင်တတ်တာကိုပို့ပြီးတော့နှစ်သက်ပြီးတော့နော်လူအများနဲ့တော့အနှဲငယ်ဆက်ဆံမှုနော်ရှိတာကိုတွေ့ရတယ် Saint kind of people, justice is very important to them. They don't want people to be oppressed. They're always for the underdog. ဆိုတော့တန်ရှင်းသူတူမှတွေ့ရတဲ့အပြူသဘောဆောင်တဲ့ဝိညာဉ်သဘောနဲ့တွေ့ရတဲ့အချက်တစ်ခုကလူတွေကိုအလင်းထဲမှာနော်နေထိုင်အသက်ရှင်မှုရဲ့အရန်မျှော်လင့်တောင်းတတယ် They uphold traditions because they know traditions really help people stay connected to God and to each other. ဒီတန်ရှင်းသူကမိစဉ်ဖဆက်နော်မိစဉ်ဖဆက်ကိုးကွယ်ခြင်းနော်ပြုခဲ့တဲ့အရာတွေကိုပို့ပြီးတော့တန်ဖိုးထားတယ်အလေးထားတာတွေ့ရတယ် Saints want to help people live a good life, not a bad life. ဆိုတော့တန်ရှင်းသူပုံသဏ္ဍာန်ရှိတဲ့သူကလူတွေကိုကောင်းမွန်တဲ့အသက်တာနဲ့အသက်ရှင်စေလိုတဲ့သူဖြစ်တယ်မကောင်းတဲ့အသက်တာမှာအသက်မရှင်စေလိုတဲ့သဘောတဘာဝတွေရှိပါတယ် Those are the good things, but when a saint is in the flesh, they think they're better than everyone else. They're more holy. ဆိုတော့ခုနပြောသွားတဲ့အရာတွေကကျွန်တော်တို့တန်ရှင်းသူပုံသဏ္ဍာန်ရှိတဲ့သူတယောက်မှာတွေ့ရတဲ့အပြုသဘောဆောင်တဲ့ဝိညာဉ်သဘောနဲ့အမြင်တွေဖြစ်တယ်။ဒါပေမဲ့လည်းဇာတိပဂရိသဘောနဲ့ခံယူတတ်တဲ့တန်ရှင်းသူရဲ့သဘောတဘာဝတွေလည်းကျွန်တော်တွေ့ရတယ်။ပထမတစ်ချက်ကတော့ဘာလဲဆိုတော့လူအများကြားထဲမှာသူသာလျင်အတန်ရှင်းဆုံးသူသာလျင်အဖြောင့်မတ်ဆုံးလို့ခံယူတတ်ကြတာကိုတွေ့ရတယ်။ When saints are in the flesh and someone does something wrong, they have a hard time accepting them after that. နောက်ထပ်မကောင်းမြင်တဲ့နော်မကောင်းတဲ့အချက်တစ်ချက်တန်ရှင်းသူမှာတွေ့ရတာကတစုံတယောက်သောသူကအမှားယွင်းတစ်ခုခုလုံးပြီးသွားပြီဆိုရင်သူကလုံးဝလက်မခံတတ်ဘူး When saints are in the flesh, they have a lot of rules and laws that other people have to follow. နောက်ထပ်တန်ရှင်းသူတူမှာတွေ့ရတဲ့အပြတ်သဘောအပြုတ်မှုတွေခံယူချက်တွေကသူတို့မှာအလွန်တရာမှပင်တင်းကျပ်တဲ့စီမင်းစည်းကမ်းဥပဒေတွေနော်သူတို့တတွေ့မသိတင်းကျပ်စွာနာခံလှုပ်ဆောင်တတ်တဲ့အရာတွေလည်းတွေ့မြင်ရတာဖြစ်ပါတယ် So if you're in this part of the circle, raise your hand. ကဲကောင်းပြီအဲ့လိုမျိုးတန်ရှင်းသူတန်ရှင်းသူကဲ့သို့သောပုံသဏ္ဍာန်ရှိတဲ့သူပေါ့နော်အဲ့အကွက်ထဲကိုရောက်နေတဲ့လူများရှိရင်လက်ထောင်ပြပါတဲ့ The lion raised his hand. Yeah, Wei and Lion and Tan Luan. So if you can think of a friend that you have or someone you know who's like this, can you raise your hand? ကျွန်တော်တို့ကိုကျွန်တော်ဆင်ញင်ပြီးတဲ့အခါမှာကျွန်တော်တို့ပတ်ဝန်းကျင်ကိုဆင်ញင်ကြည့်ရအောင်ကိုယ့်ရဲ့မိတ်ဆွေတွေထဲမှာကိုယ့်ရဲ့အပေါင်းအသင်းတွေထဲမှာအဲ့လိုမျိုးပင်ကိုဗီဇနော်အရေးအသွေးရှိတဲ့သူတွေများမိတ်ဆွေသိပါသလားသိခဲ့တယ်ဆိုရင်လက်လေးထောင်အမှတ်ပြပေးပါမိတ်ဆွေရဲ့ပတ်ဝန်းကျင်မှာ Okay ဒါချစ်လိုက်အမာ Glory ဆရာချစ်တန်းဆရာမကေဒီဆရာတန်းလွင် Thank you ပါ The next type of person is called the servant. The next type of person is the servant kind of person.
Okay ကျွန်တော်နောက်ထပ်ပုံရိပ်တစ်ခုကိုကျွန်တော်သွားရအောင်နောက်ထပ်ပုံသဏ္ဍာန်တစ်ခုကတော့အစီကံဆိုတဲ့ပင်ကိုသဘောတဘာဝရှိတဲ့လူဖြစ်တယ် What I didn't tell you before is when we were doing the star here, that is actually where my wife is, where she was when she was living. ဆိုတော့ကျွန်တော်အစကကျွန်တော်ဒီအကြောင်းအရာလေးကျွန်တော်မပြောမိလိုက်ပါဘူးအဲ့ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့အခုပုံလေးပြထားတဲ့ထဲမှာကျယ်လေးရှိပါတယ်เนาะ servant ဆိုတဲ့အကွက်လေးထဲမှာကျယ်ပုံလေးရှိတယ်အဲ့ဒါကတော့ကျွန်တော်ဇနီးတဲ့ရဲ့ပုံသဏ္ဍာန်ဖြစ်ပါတယ်ကျွန်တော်ဇနီးတဲ့ရဲ့ပင်ကိုစိတ်နေစိတ်ထားကအစီခံဖြစ်ပါတယ်သူ့ရဲ့နေရာလေးကအဲ့နေရာလေးပဲဖြစ်ပါတယ်အဲ့အကွက်ထဲမှာသူရှိပါတယ် So I have to be really honest with you and tell you that the servant is one of my favorite ones. Oh, okay. ဒါကြောင့်မလို့တဲ့ဒီလိုမျိုးအစီခံရဲ့ပုံသဏ္ဍာန်ကိုကျွန်တော်အလွန်တရာမှပဲလေးစားတယ်ကျွန်တော်အရန်ကိုဂုဏ်ယူပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဇနီးတွေကအဲ့လိုမျိုးအစီခံပင်ကိုအည်အသွေးနဲ့ပြည့်စုံတဲ့အမျိုးသမီးတစ်ယောက်ဖြစ်လို့ပါပဲ So let's talk about the positive when the servant is in the spirit. ဆိုတော့ဒီနေ့အခုကျွန်တော်တို့ဒီအစီခံတူမှာတွေ့ရတဲ့အပြုသဘောဆောင်တဲ့အကောင်းတဲ့အချက်လေးတွေကျွန်တော်ဆွေးနွေးကြည့်အောင် When they're in the spirit, they love to meet the physical needs of other people. When they're in the spirit, servants love to meet the physical needs of other people. Okay အစီခံကောင်းတူမှာအစီခံတူရဲ့အပြုမူအကောင်းအပြုသဘောဆောင်တဲ့လှုပ်ဆောင်ချက်တစ်ခုကတော့တဲ့လိုအပ်တဲ့သူတွေကိုအမြဲတမ်းဖြည့်ဆည်းကူညီပေးတာတွေ့ရတယ် They are very loyal people. သူတို့တွေကအမြဲတမ်းသူများတွေအတွက်စဉ်းစားပေးတတ်တဲ့သူတွေဖြစ်တယ် And they like to work behind the scenes and make sure everything is done with excellence. နောက်ပြီးတော့လည်းအဲ့လိုမျိုးအစီခံသဘောတဘာဝရှိတဲ့သူတွေကနောက်ွယ်ကနေဖြည့်ဆည်းပေးတာကိုပို့ပြီးတော့နှစ်သက်အားရကြတယ်လုပ်ငန်းအစီအစဉ်တွေအောင်မြင်ဖို့အတွက်နောက်ွယ်ကနေပြီးတော့ပြင်ပန်းပန်းနဲ့လှုပ်ဆောင်ဖြည့်ဆည်းပေးတတ်တဲ့သူတွေပဲဖြစ်တယ် When they're in the flesh, though, they can serve so many other people, they don't take care of their own family. သို့တော်ညာလဲအစီခံတူမှာเนาะအစီခံတူမှာမကောင်းတဲ့အတွေးခေါ်တွေအပြုတ်မှုတွေဇာတိသဘောနဲ့ခံယူလှုပ်ဆောင်တဲ့အရာတွေလည်းတွေ့ရပါတယ်အဲ့ဒါကတော့ဘာလဲဆိုတော့တခါတည်းမှာသူတို့တွေကသူများအတွက်ပဲအမြဲတမ်းစဉ်းစားပြီးတော့မှကိုယ့်ရဲ့မိသားစုကိုကြတော့လစ်လျူရှုတတ်ကြတယ် When they're in the flesh, they can get so focused on doing the task that they forget the heart of the person they're helping. နောက်ထပ်အစီခံသဘောတဘာဝရှိတဲ့သူတွေမှာတွေ့ရတဲ့မကောင်းတဲ့အချက်လက်တွေเนาะမကောင်းတဲ့အယူအဆခံယူချက်တွေကဘာတွေလဲဆိုတော့သူတို့တွေကသူများကိုတော့ကိုညီနေပါရဲ့နဲ့သူတို့လုံနေရတဲ့အလုပ်ကိုပဲသူတို့ကစဉ်းစားပြီးတော့မှသူတို့ကိုသူတို့ဂုဏ်ယူတတ်ကြတယ်သူတို့ကိုညီပေးနေတဲ့သူကိုသူတို့မစဉ်းစားတတ်ကြဘူးအတိတ်ဘက်ကဘာလဲဆိုတော့ကျွန်တော်တို့ကကိုသာကိုညီပေးတာအစီကံကကျွန်တော်တို့ကိုသာကိုညီပေးနေတာဒါပေမဲ့လည်းကိုလုံနေတဲ့အလုပ်ကိုပဲကိုကအာယုံစူးစိုက်တယ်ပေါ့နော်ငါလုပ်ပြီးလို့သူအဆင်ပြေသွားတာဆိုတော့ဇာတိသဘောအတွေးခေါ်တွေကိုပြောချင်တာဖြစ်တယ် When the servant is in the flesh, they can feel unappreciated and have anger in their heart. နောက်ထပ်အစီကံတယောက်မှာတွေ့ရတဲ့ဇာတိပဂရိနော်သဘောတဘာဝကသူတို့ကိုသူများတွေကဂုံပြုရင်တော့မှသူတို့တွေကအကောင်းမမြင်တတ်ကြတော့ဘူးအမြဲတမ်းဒေါသထွက်နေတတ်ကြတယ် So if you're like the servant person, raise your hand. ဆိုကျွန်တော်တို့ရဲ့လုပ်ဖို့ဆောင်ပဲတွေထဲမှာအစီကံကဲ့သို့သောပုံသဏ္ဍာန်ပေါ့နော်လူများရှိတယ်ဆိုရင်လက်လေးထောင်ပြရအောင်တဲ့နော် I love the servant kind of ကျေးဇူးတင် people. ပါတယ်ကျွန်တော်ကအစီကံပုံသဏ္ဍာန်ရှိတဲ့သူတွေကိုအလွန်တရာမှပဲနှစ်သက်ပါတယ် If you know someone who's like the servant kind of person, please raise your hand. ဆိုတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်ရဲ့မိတ်ဆွေတွေထဲမှာအဲ့လိုမျိုးအစီကံနှလုံးသားရှိတဲ့သူတွေများကိုသိတဲ့လူများရှိရင်လက်ထောင်ပေးရအောင်နဲ့လက်ထောင်ပြီးအမှတ်ပြအောင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဲ့လိုမျိုးတွေရှိလား Okay Gloria Okay Shama Ruby Kik
Okay, ဆရာတန်းလွင်တို့ဟုတ်ပါပြီဆရာမဝေဝေဆရာမျိုးချစ် thank you ပါဆရာမခင်စင် thank you ပါ The last type of person is called the steward person. နောက်ဆုံးပုံရိပ်တစ်ခုကတော့ပုံသဏ္ဍာန်တစ်ခုကတော့ဘယ်လိုသဘောတဘာဝရှိတဲ့ပုံသဏ္ဍာန်လဲဆိုရင်တဲ့เนาะဘန်နာဒိန်းဆိုတဲ့ပုံသဏ္ဍာန်ရှိတဲ့လူပဲဖြစ်ပါတယ် They are high task and medium introvert. ဆိုတော့သူတို့တွေကအလွန်တရာမှပင်သူတို့ရဲ့ပုံသဏ္ဍာန်ကဘယ်လိုရှိလဲဆိုတော့သူတို့ကအလွန်တရာမှပင်စီးနဲ့ကန်းနဲ့တင်းတင်းကြပ်ကြပ်နေထိုင်တတ်တဲ့သူတွေဖြစ်တယ်အဲ့ဒီအပြင်ကိုပဲသူတို့တွေကအနှဲငယ်တူတယောက်တည်းပေါ့နော်သူတို့တိတ်เนาะနေထိုင်တတ်တဲ့သူမျိုးဖြစ်တယ် When stewards are in the spirit, they're very wise and helpful. ဆိုတော့အဲ့ဒီဘန္နာဒိန်းပုံသဏ္ဍာန်ရှိတဲ့သူတယောက်မှာတွေ့ရတဲ့လက္ခဏာတွေကအပြုသဘောဆောင်တဲ့လက္ခဏာတွေကသူတို့ကအလွန်တရာမှပင်အတွေးခေါ်အမျှော်မြင်အရန်ကောင်းတယ်เนาะသူတို့တွေကစင်းစရာနဲ့ပတ်သက်ပြီးတော့မှသူတို့တွေစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတော့မှအလွန်တရာမှပင်တိတိကျကျနဲ့စီမံတတ်တဲ့သူတွေဖြစ်တယ် When the steward is in the spirit, they can give very practical solutions to problems. နောက်ထပ်ဒီဘန္နာဒိန်းကောင်းတူးမှာတွေ့ရတဲ့အပြုသဘောဆောင်တဲ့เนาะလက္ခဏာတစ်ခုကဘာလဲဆိုတော့သူတို့ဒီမှာအခက်အခဲပြဿနာတစ်စုံတရာပေါ်လာပြီဆိုရင်သူတို့တိကျပြတ်သားတဲ့အဖြေကိုလွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်ရှာဖွေတတ်ကြတာကိုတွေ့ရတယ် When the steward is in the spirit, they're really good at managing time, managing money, managing people. နောက်ပြီးတော့အပြုသဘောဆောင်တဲ့အရာတွေထဲမှာလည်းဒီဘန္နာဒိန်းကောင်းတူကနော်ငွေကြေးစီမံခန့်ခွဲတာကိုလည်းအလွန်တရာမှပဲကောင်းမွန်စွာနဲ့စီမံခန့်ခွဲတတ်တယ်အချိန်တွေကိုလည်းနော်တည်တည်ချာချာနဲ့နော်စီမံခန့်ခွဲအသုံးချတတ်တယ်နောက်ပြီးတော့လူတွေကိုလည်းသူ့နေရာနဲ့သူနော်စီမံခန့်ခွဲပြီးနေရာချတတ်တာတွေ့ရတယ် When a steward is in the flesh, they put the needs of the organization above the needs of people. ဒါပေမဲ့လည်းအဲ့ဒီဘန္နာဒိန်းတူမှာနော်ဇာတိပဂတိနဲ့ဆက်ဆိုင်တဲ့နော်အပြုသဘောမဆောင်တဲ့မကောင်းတဲ့အတွေးခေါ်အယူဆတွေကျွန်တော်တို့ဆင်ញင်ကြည့်ရအောင်တစ်ခုကဘာလဲဆိုတော့ဘန္နာဒိန်းတူကလူတွေရဲ့လိုအပ်ချက်တဲ့နော်လူတွေရဲ့လိုအပ်ချက်တဲ့သူ့ရဲ့အဓိကဆုံးဖြတ်ချက်ကိုဦးစားပေးတတ်တယ် When the steward is in the flesh, their position is so important to them, and they get offended if you dishonor their position. ဘန္နာဒိန်းသူ့ရဲ့ခံစားချက်ထဲမှာအရာခတ်သိမ်းတဲ့သူကအရေးကြီးဆုံးသူဖြစ်တယ်။သူမပါလို့ဘယ်အရာမှမဖြစ်ဘူးဆိုတော့သူ့ရဲ့မကောင်းတဲ့ခံယူချက်တွေခံယူထပ်ကြတာတွေ့ရတယ်။ And when a steward is in the flesh, they want to control everything. They want to control all the money, the people. They want to control the time. They just want to control everything. နောက်ထပ်ဘန္နာဒိန်းတူရဲ့မကောင်းတဲ့အတွေးခေါ်အပြုမှုအယူအဆကတော့အရာခတ်သိမ်းကိုသူကထိန်းချုပ်ထားခြင်းနဲ့နော်ငွေကြေးတွေကိုလည်းသူကထိန်းချုပ်ပြီးတော့မှစီမံခန့်ခွဲခြင်းနဲ့လူတွေကိုလည်းထိန်းချုပ်ပြီးတော့စီမံခန့်ခွဲခြင်းနဲ့အချိန်တွေကိုလည်းသူပြောတဲ့အတိုင်းပဲထိန်းချုပ်လုပ်ကင်မှုရန်သူကစီမံခန့်ခွဲတတ်တာတွေ့ရတယ် So if you're in this part of the circle, raise your hand. ဆိုတော့မိတ်ဆွေကဒီနေ့ဘန္နာဒိန်းသဘောတဘာဝနဲ့ပြည့်နေတဲ့သူတယောက်ဆိုရင်ဘန္နာဒိန်းအကွက်ထဲမှာရောက်နေတယ်ဆိုရင်လက်လေးထောင်ပြီးအမှတ်ပြပေးပါတရားမှမရှိ Mushibu. မရှိဘူး Raise your hand if you know someone who is like this. သက်ဆိုင်မှာတယောက်ရှိတယ် Okay သက်ဆိုင်မှာ living water chat have one. Okay. So ဆက်ပြီးတော့ကျွန်တော်ကြည့်အောင်ကျွန်တော်တို့ဆင်ញင်ပြီးသွားပြီဆိုရင်ကျွန်တော်ပတ်ဝန်းကျင်မှာအဲ့လိုမျိုးဘန္နာဒိန်းနော်ဘန္နာဒိန်းတယောက်ရဲ့ပုံသဏ္ဍာန်နဲ့အပြုမှုနဲ့အသက်ရှင်တဲ့သူတွေများရှိလားနော်ကိုသိတဲ့လူတွေမှာရှိလားရှိရဆိုရင်လက်ထောင်ပြီးအမှတ်ပြပေးပါ These are the 8 types of people in the world. All of them are good. God made all of them, but all of them can also be in the flesh.
ဆိုတော့ကျွန်တော်တို့အခုလေ့လာသွားတဲ့ပုံသဏ္ဍာန်၈မျိုးเนาะပုံသဏ္ဍာန်၈မျိုးကဒီနေ့ကဘာပေါ်မှာမတူညီတဲ့ပုံသဏ္ဍာန်၈မျိုးနဲ့လူသားတွေကိုတွေ့ရတာဖြစ်တယ်။ဒါပေမဲ့လည်းအဲ့ဒီပုံသဏ္ဍာန်၈မျိုးနဲ့လူသားတဦးချင်းစီကဘုရားသခင်ဖန်ဆင်းထားတဲ့သူတွေဖြစ်တဲ့အတွက်ကြောင့်အလွန်တရာမှပဲကောင်းတယ်။သို့တော်ညာလဲအဲ့ဒီပုံသဏ္ဍာန်၈မျိုးနဲ့လူတွေကဝိညာဉ်သဘောနဲ့အသက်ရှင်တဲ့အခါမှာကောင်းမွန်တဲ့အပြုအမူတွေနော်ကောင်းမွန်တဲ့အပြုအမူတွေကောင်းမွန်တဲ့အလုပ်တွေကောင်းမွန်တဲ့အတွေးခေါ်တွေဝိညာဉ်သဘောနဲ့အသက်ရှင်တဲ့သူတွေရှိသလိုပဲဇာတိသဘောနဲ့အသက်ရှင်နေတဲ့မကောင်းတဲ့အပြုအမူတွေမကောင်းတဲ့အသက်ရှင်မှုတွေနဲ့အသက်ရှင်နေတဲ့ပုံရိပ်၈မျိုးနဲ့လူတွေလည်းဤလောကမှာရှိနေပါတယ် We all need each other. We need all eight. That's why God created all eight types of people. ဒီနေ့အဲ့မတူညီတဲ့ပုံသဏ္ဍာန်၈မျိုးနဲ့လူတွေအားလုံးကဘာပေါ်မှာမရှိမဖြစ်လူသားတွေဖြစ်ပါတယ်အားလုံးကကဘာပေါ်မှာဘုရားသခင်ဖန်ဆင်းထားတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မရှိမဖြစ်လူသားတွေပဲဖြစ်ပါတယ် Something you can do, I think you'll really enjoy, is putting your family or your friends on this circle. This is my family. ကျွန်တော်တခုအားပေးချင်တာကအလွန်တရာမှပင်ပြောစရာကောင်းမှဖြစ်တယ်အခုကျွန်တော်တို့ဆွဲထားတဲ့စက်ဝိုင်းလေးထဲမှာကျွန်တော်တို့ရဲ့မိသားစုဝင်တွေရဲ့နေရာလေးတွေကိုအမှတ်သားလေးတွေဖြည့်ဆွဲကြည့်ပါလားဒါကတော့ကျွန်တော်ပုံမှန်ပြထားတာကတော့ကျွန်တော်ရဲ့မိသားစုဝင်တွေရဲ့ပုံရိပ်တွေပဲဖြစ်တယ် So for me, I am a son or daughter, and my wife is the servant. ကျွန်တော်ကသားသမီးဆိုတဲ့ son and daughter နေရာမှာရှိတယ်ကျွန်တော်ဇနီးတွေကတော့ servant ဆိုတဲ့အစီကံအကွက်ထဲမှာရှိတယ် My oldest son is a sower. ကျွန်တော်ရဲ့သားအကြီးဆုံးကတော့မျိုးကျဲသူအကွက်ထဲမှာရှိတယ် My second son is a saint. ကျွန်တော်ရဲ့ဒုတိယသားဇက်ကတော့တန်ရှင်းသူအကွက်ထဲမှာရှိတယ် My daughter is a shepherd. ကျွန်တော်သမီး Charis ကတော့တိုးထိန်အကွက်ထဲမှာရှိတယ် And my youngest son, Zane, he is a seeker. ကျွန်တော်ရဲ့အငယ်ဆုံးသားဇိန်းကတော့ seeker ဆိုတဲ့ရှာဖွေသူအကွက်ထဲမှာရှိနေတာကျွန်တော်တွေ့ရတယ်အဲ့ဒါတွေကသူတို့ရဲ့ပင်ကိုပုံသဏ္ဍာန်တွေပဲဖြစ်ပါတယ် So we have a lot of fun talking about how we're different and how we can all work together to have a happy family. ဆိုတော့ဒီနေရာမှာကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်မိသားစုဝင်နေတဲ့မှာတော့မှတယောက်နဲ့တယောက်ကမတူတဲ့ပုံသဏ္ဍာန်တွေနဲ့ရှိနေတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်တို့မိသားစုတွေစကားပြောတိုင်းမှာဟာဘယ်လောက်ချစ်စရာကောင်းလဲကျန်ငါတို့မိသားစုထဲမှာတော့မှဘုရားဖန်ဆင်းထားတာမတူတဲ့ပုံသဏ္ဍာန်တွေနဲ့ဖန်ဆင်းထားပြီးမြဲငါတို့မိသားစုကဘုရားသခင်ပြည့်စုံအောင်လို့ဒီလိုမျိုးဖန်ဆင်းထားတာဖြစ်တယ်ဘယ်လောက်ပျော်စရာကောင်းလဲမိသားစုလဲဆိုပြီးတော့ကျွန်တော်တို့မိသားစုတွေအတူတကွဆွေးနွေးပျော်ရွှင်ချက်အချိန်တွေရရှိခဲ့ပါတယ် I want to encourage you to do this with your family and also do it with your friends and talk about it. I think you'll really enjoy the conversation. ဆိုတော့ကျွန်တော်ဒီနေ့အားပေးချင်တာကတော့မိတ်ဆွေအခုဆွဲထားတဲ့အရာလေးကိုကျွန်တော်ဒီနေ့အကြံဉာဏ်လေးပေးလိုက်သလိုပဲကိုယ့်ရဲ့မိသားစုနဲ့ပြန်ပြီးတော့မှဆွေးနွေးပြီးတော့မှကျွန်တော်မိသားစုဝင်တွေကဘယ်လိုဘုရားသခင်ဖန်ဆင်းထားတဲ့တဏ္ဍာန်တွေထဲမှာဘယ်လိုတဏ္ဍာန်ရှိလဲဘယ်အကွက်ထဲမှာရှိလဲဒါဆိုရင်ကျွန်တော်မိသားစုထဲမှာဘုရားသခင်ဖန်ဆင်းထားတဲ့မတူတဲ့ပင်ကိုတဏ္ဍာန်တွေနဲ့ဘုရားသခင်တည်ဆောက်ပေးထားတဲ့အိမ်တော်မိသားစုကဘယ်လောက်တောင်ပြောစရာကောင်းလဲကျွန်တော်တယောက်ကိုတယောက်ဝိညာဉ်သဘောနဲ့ဘယ်လိုတယောက်ကိုတယောက်ဖိမကြမလဲဆိုတော့ဒီနေ့ကျွန်တော်တို့ရဲ့အမြင်သစ်တွေရရှိလာမှာဖြစ်တယ်တခြားသောသူတွေကိုလည်းကျွန်တော်တို့ပြန်ပြီးတော့မှဆွေးနွေးပေးလို့ရပါတယ် God made you to be a certain kind of person, and He loves it when you're being that person. ဆိုတော့ဘုရားသခင်ဖန်ဆင်းတဲ့အခါမှာလူသားတဦးချင်းစီကိုမတူတဲ့နော်ပင်ကိုတဏ္ဍာန်တွေကိုယ်ပိုင်တဏ္ဍာန်တွေနဲ့ဘုရားသခင်ဖန်ဆင်းပေးထားတယ်အဲ့ဒီကိုယ်ပိုင်တဏ္ဍာန်တွေနဲ့ဘုရားသခင်ကလောကမှာအသက်ရှင်ပြီးတော့မှဘုရားဘုန်းတော်ထင်ရှားစေခြင်းနဲ့ It helps us when we understand there are 8 kinds of people, and none of them are better or worse than the others. They're just different. ဆိုတော့အတိတ်ပဲကတော့ဘုရားသခင်ကဒီလိုမျိုးမတူတဲ့ပုံသဏ္ဍာန်နဲ့လူရှစ်မျိုးနော်လူရှစ်မျိုးကိုဘုရားဖန်ဆင်းထားတာကိုကျွန်တော်တို့ကကြည့်ရှုတဲ့အခါမှာဒီထဲမှာ
ပုံရိပ်တစ်ခုကဟာအရန်ကောင်းတာပဲနောက်ထပ်ပုံရိပ်တစ်ခုကအဲ့ပုံရိပ်ကတော့ကွာညံ့ပါတယ်ကွာဟာဟိုပုံသဏ္ဍာန်ကအရန်ကောင်းတဲ့ပုံသဏ္ဍာန်ဖြစ်ပြီးတော့မှဟာနောက်ထပ်ပုံသဏ္ဍာန်တစ်ခုကကြဟာအဲ့ပုံသဏ္ဍာန်ကြီးကတော့မကောင်းပါဘူးဆိုတာမရှိဘဲနဲ့ဘုရားသခင်ဖန်ဆင်းထားတဲ့ပုံသဏ္ဍာန်အားလုံးကဘုရားရှိခိုးအလွန်တရာမှပဲတန်ဖိုးရှိတော်သူတွေပဲဖြစ်ပါတယ် In this lesson, we learned this simple tool. In the next lessons, I'll show you how you can use it to grow as a believer. ဆိုတော့ဒီနေ့သင်ခန်းစာထဲမှာတော့ဘုရားသခင်ကဘာမြေပေါ်မှာဘုရားပန်ဆင်းထားတဲ့သူတွေထဲမှာမတူညီတဲ့ပုံသဏ္ဍာန်၈မျိုးရှိတယ်ဆိုတာကိုကျွန်တော်ခြုံငုံပြီးတော့မိတ်ဆက်ပေးခဲ့တာဖြစ်ပါတယ်ရှေ့လာမဲ့ဒီသင်တန်းဒီမှာတော့ကျွန်တော်တို့ပုံသဏ္ဍာန်တစ်မျိုးချင်းစီကိုဘုရားသခင်ကဘယ်လိုမျိုးပြုပြင်မွမ်းမံဖြည့်ဆည်းပေးထားလဲဆိုတဲ့နည်းနည်းတဲ့အရာတွေကိုဆက်လက်ပြီးတော့လေ့လာသွားကြမှာဖြစ်တယ် Alon Piyadakan Kanji Pebaze. ဒီနေ့အတွက်ကတော့သင်ခန်းစာဒီလောက်ပဲဖြစ်ပါတယ်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေတဲ့